ဒီနေ့ဆုံးလိုက်လာစတယန်နေဟာတယောက်ဆောင်အကယ်ဒမီသွေးကွယ်လွန်ခြင်း16နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်တယ်လို့အမှုပညာလောကသားတွေထံမှသိရပါတယ်။2023ခုနှစ်ဆုံးလိုက်လာစတယန်နေမှာတယောက်ဆောင်အကယ်ဒမီသွေးကွယ်လွန်ခဲ့တာဖြစ်ပြီးအခု2024ခုနှစ်ဆုံးလိုက်လာစတယန်နေမှာဆိုရင်သူကွယ်လွန်ခဲ့တာဟာ16နှစ်ပြည့်ပြီလို့ဆိုပါတယ်။ သွေးကွယ်လွန်တာ16နှစ်ပြည့်နှစ်ပတ်လည်မတရားဖြစ်မြန်မာနာမျိုးတွေကကြေးရွာတရွာမှာဖုံကြီးဆုံးကတ်သားရွာလုံးကျိုသမင်းစတူရီတာချက်ကျွေးတာနဲ့ကျောင်းတန်နေတဲ့ကလေးခုနှစ်ယောက်ကိုအဟာရကျွေးတာတွေပြုလုပ်ခဲ့တယ်လို့ဒရိုက်တာစတီးသွေးမြတ်တာကအခုလိုပြောပြထားပါတယ်။ဟုတ်ကျွန်တော်လိုက်ပါဆိုရင်ဒါမေလူမရတဲ့ဆရာတယောက်လို့ပြောလို့ရပါတယ်အခုပြောဆိုမှာဟုတ်ပါတယ်ကျွန်တော်သူစီမှာ ဒီကိုယ်ကိုယ်ရမနေကြဖြစ်နေလောက်တဲ့နေရာနေသာပြီးတော့ဒီကျွန်တော်ဆုံးသွားတဲ့အခြေအနေကိုဘယ်တော့မှလည်းကျွန်တော်မပြေပါဘူးအဲကြောင့်ပြန်ပြောင်းရှိပါပြီအဲ့ဒီနေ့တိုင်းလည်းကျွန်တော်တက်နိုင်တဲ့ဒီရက်တွေမှာဒီဆုံးသွားတဲ့ရက်တွေမှာအခုကြီးဆုံးကတဲ့နိုင်တယ်လို့လေးနဲ့ရတာလေးကိုပြောပါမယ်အဲ့ဒီကတော့ကျွန်တော်ကဒီဟိုရပ်ပိုင်းမှာကားရိုက်နေတာပေါ့နော် ဒီမနာမျိုးနဲ့မှာကားရိုက်နေတာဒီမနာမျိုးနဲ့ကြီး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 
ော်နဲ့သူတွေ့လာတယ်။အဲ့လူတွေအကုန်လုံးလည်းကျွန်တော်တို့အခုတတိကျွန်တော်ကကျွန်တော်ရလာတဲ့အလုပ်တွေပေါ်မှာပြည်ပြီးတော့ကျွန်တော်တို့ကဲဝင်ပြေးနေတယ်။လက်ရှိသူတို့ရဲ့မိသားစုစာဝန်တွေလို့လည်းကျွန်တော်ဆောင်ရှောက်ပြေးနေတယ်။အဲ့ဒါဘာကြောင့်လဲလို့ဆိုရင်အရင်ကပြည်သူတို့အဲ့ဒီဒီသူတွေအလုံးလုံးတွေတော့ပြောတဲ့စကားလေးတစ်ခုရှိတယ်။အာမပြည့်စုံတဲ့လူတယောက်ကကိုယ်အားကိုးနေတယ်လို့ဆိုပြီးရတယ်ဆိုရင်ဟိုပါပေါ့ကိုတက်နိုင်တယ်လို့သူတို့လေးတွေဆောင်းရှောက်ရမယ်။ဟိုအဲ့ဒီဆောင်းရှောက်တဲ့ပုံမှာမူတည်ပြီးတော့သူတို့မိသားစုတွေစမင်းမှန်လက်မှန်နဲ့ကျမရေးကောင်းနေတယ်ဆိုရင်ဒါကိုယ့်အတွက်ဟိုမဟာကြီးမားတဲ့ဟိုပါပေါ့အခွင့်အရေးရတယ်လို့သူကပြောလို့ရတယ်တရုတ်ဆောင်တွေကွယ်လွန်သွားတာ16နှစ်ပြည့်နှစ်ပတ်လည်ရှိပြီဖြစ်ပြီးသူ့ကိုရည်စူးပြီးအလူတစ်ခုလှုပ်သွားဖို့ရှိတယ်လို့တပည့်ဖြစ်သူတရုတ်ဆောင်၃ရေဦးကအခုလိုပြောပြထားပါတယ်အခုချိန်ကြီးဟိုအကိုအမတ်တရားရှိနေပြီးတဲ့အတွက်ကြောင့်လို့ပေါ့နော်ပြည်သက်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်တချို့တွေလည်းအခုချိန်ကြီးမမေ့ကြသေးပါဘူးဟုတ်ဟုတ်ကဲ့ကိုက16နှစ်ဟိုနှစ်ပတ်လည်ပေါ့နော်ဒီနေ့တော့မှအမဟိုမမျိုးမျိုးခိုင်ကသူခွေးလေးတွေကျွေးနေတော့လေသူအကိုအတွက်ရည်စူးပြီးတော့အဲခွေးလေးတွေလမ်းပေးရဟိုမျက်နှာမွေးလေးလင့်ခွေးလေးတွေအတွက်အမဆန်တဲ့အိတ်စုထားပါရဲ့ရှင်တရုတ်ဆောင်တွေးရဲ့ညီဖြစ်သူတရုတ်ဆောင်သားညီကလည်းလက်တလောမှာအကိုဖြစ်သူအတွက်ရည်စူးပြီးကုသိုလ်အလှူတွေပြုလုပ်ပေးနေတယ်လို့ပြောပါတယ်ညီရရင်ဖြစ်လို့လွှမ်းဆုတ်တဲ့ဓာန်တွေနှစ်ပေါင်းများစွာခန်းစားနေရပြီးအခုချိန်မှာတော့အကိုဖြစ်သူရဲ့ရုပ်ရှင်ကားတွေလာရင်ခဏတစ်ဖြုတ်လေးရက်ကြည့်လာနိုင်ပြီဖြစ်တယ်လို့ရေဒီယိုကအကိုတချင်းဓာန်တွေလာရင်ချက်ချင်းပိတ်ပစ်လိုက်တာမျိုးမလုပ်တော့ဘဲခန်းနိုင်ရရှိလာပြီလို့သူ့ရဲ့လူမှုကွန်ရက်ပေါ်မှာမျှဝေပြောပြထားပါတယ်တရုတ်ဆောင်တွေဟာစကားတိုင်းမှာတဘာဝမင်းသားအဖြစ်ကြာရစရုပ်တဘာဝအတိုင်းတရုတ်ဆောင်ရင်ပြိသက်တွေရဲ့နှလုံးသားထဲမှာနေရယူခဲ့တာဖြစ်တဲ့အတွက်သူ့ရဲ့တပည့်တွေကိုလည်းတရုတ်ဆောင်ပိုင်းနဲ့ပတ်သက်လို့တဘာဝအတိုင်းတရုတ်ဆောင်ဖို့လမ်းညွှန်တင်ကြားပေးခဲ့တယ်လို့တရုတ်ဆောင်တုံတွေဦးကအခုလိုထပ်မံပြောပြထားပါတယ်အကိုရှိရဆိုလို့ရှိရင်တော့အကိုကတော့တဘာဝအတိုင်းတရုတ်ဆောင်မှုပဲလမ်းညွန်ပေးတာမျက်လုံးပါဝါတွေပါလေဟိုဂယုဆိုင်ဖို့ပေါ့နော်ဟိုအိုက်တင်ပိုင်းမျိုးဟိုတဘာဝကြကြလုပ်ဖို့တော့အကိုပြောထားတာတော့ရှိပါရဲ့ရှင်အဲ့ဒါတော့အမှအမှတ်ရပါတယ်ဟုတ်ရှိုက်ကွင်းမတရားဆိုလို့ရှိရင်တော့ဟိုလေမေမျိုးမှာဆိုလို့ရှိရင်အကိုရေဦးမျိုးမင်းနဲ့ရိုက်တဲ့ကားမှ
ရေတကောမှာရိုက်တဲ့ကအဲ့လိုတိပေးရှင်ကြီးတို့ပါတို့အဲ့လိုမျိုးနောက်တစ်ခုကကြာတော့ဟိုကကြောက်တဲ့သူများမကြည့်ရဘူးပါဆိုလို့ရှိရင်ကိုယ်နဲ့ပတ်သက်ပြီးအဲမိမျိုးမမတ်ရရင်အများကြီးရှိပါရဲ့ရှင်ဟုတ် တရုတ်ဆောင်တွေဟာရုပ်ရှင်ဗီဒီယိုတရုတ်ဆောင်အဖြစ်ရုပ်ရှင်နဲ့ဗီဒီယိုစကားများစွာမှာပါဝင်တရုတ်ဆောင်ခဲ့ပြီးသူစကားပေါင်းများစွာတွေကဝေလဲမွေကျွေလဲမွေစကားဖြင့်ဦးလေးတော်ဆက်သူတရုတ်ဆောင်ကျော်ဟင်ကိုအကယ်ဒမီရရတဲ့အထိစက်ဖို့ပေးနိုင်ခဲ့သလိုအမေခြေရရုပ်ရှင်စကားကြီးနဲ့လည်းအမျိုးသားဆက်ဆောင်အကယ်ဒမီစုကြီးကိုရရှိခဲ့တာဖြစ်ပါတယ် တရုတ်ဆောင်တွေကွယ်လွန်ခဲ့တာဟာ16နှစ်ပြည့်သွားပြီဖြစ်ပေမဲ့ဒီကနေ့အထိသူကိုချစ်မြန်သူတန်မိုးထားတဲ့မိသားစုတွေတပည့်တပန်းတွေပရိသတ်တွေနဲ့ရုပ်ရှင်ဗီဒီယိုလောကသားတွေကတော့ယနေ့တိုင်မမေ့နိုင်ပဲလွမ်းဆိုအမှတ်တရအများအားရှိနေတယ်လို့သိရပါတယ်ရှင်